ကလေးစားဝါဒီကနေ့အောက်တိုဘာလ6ရက်နေ့နရင်းစရာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျွန်မအင်မြခိုင်ကတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီကနေ့တင်ဆက်ပေးသွားမယ့်သတင်းတွေကတော့စစ်တွေမှာတနက်ပြခတ်မှုထပ်မံဖြစ်ပွားခဲ့ပြီးအမျိုးသားတအုပ်တေဆုံးပြီးတော့သူ့ရဲ့သမီးဖြစ်သူတန်ရာရရှိသွားတယ်ဆိုတဲ့သတင်းကမ္ဘာ့ဆရာများနေ့အခမ်းအနားကိုစစ်တွေအပါအဝင်ရခိုင်ကမြို့နယ
ဦးအထက်ကအီရတ်နိုင်ငံမှာရောင်စားခံထားရတဲ့သုံးဦးစလုံးဟာအီရတ်အစိုးရစီမှာခေါ်လွန်ခွင့်ရရှိသွားပြီဆိုတဲ့သတင်းတွေအပါအဝင်ထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။ရခိုင်ပြည်နယ်စစ်တွေမြို့မှာမနေ့ကည9နာရီလောက်မှာတနက်ပစ်ခတ်မှုထပ်မံဖြစ်ပွားခဲ့ပြီးအသက်50အရွယ်ဖခင်ဖြစ်သူသေဆုံးပြီးတော့သမီးဖြစ်သူကတော့ဒဏ်ရာရရှိသွားတယ်လို့သိရပါတယ်။သေဆုံးသွားသူကတော့ဆက်ယုံစုရက်ကွက်မှာနေထိုင်တဲ့ဦးမောင်ကျိုင်စိန်52နှစ်ဖြစ်တယ်လို့သိရပါတယ်။မနေ့ကည9နာရီလောက်မှာစစ်တွေမျိုးဆက်ယုံစုရက်ကွက်မှာရှိတဲ့အောင်ပါရမီဖုံးတော်ကြီးကျောင်းအနားမှာတနက်နဲ့ငါးဆက်ပြစ်ခတ်ခံရပြီးနောက်ဦးမောင်ကျိုင်စိန်သေဆုံးသွားရတာဖြစ်တယ်လို့ဒေသခံတယောက်ကနရီစီယာသတင်းဌာနကိုပြောပါရယ်။သူကဒဏ်ရာရီနဲ့ပဲဆေးရုံကိုရောက်တဲ့အချိန်မှာသေဆုံးသွားတာဖြစ်ပြီးသမီးဖြစ်သူမှလည်းခြေထောက်မှာဒဏ်ရာရရှိသွားတယ်လို့အဲ့ဒီဒေသခံကဆက်ပြောပါရယ်။တနက်ပြစ်ခတ်မှုဖြစ်ပွားခဲ့တဲ့နေရာကတော့ဒေါ်စောမြရာဇာလင်းဦးဆောင်တဲ့ရခိုင်ပြည်လွတ်မြောက်ရေးပါတီ ALP အခြေစိုက်ယူနာမှာဖြစ်တယ်လို့မျိုးခန့်တွေကပြောဆိုကြပါတယ်။အခုပြစ်ခတ်မှုကိုဘေးအဖွဲ့အစည်းကကျူးလွန်ခဲ့တဲ့ဘာကြောင့်ပြစ်ခတ်တယ်ဆိုတာကိုတော့မသိရသေးပါဘူး။ပြီးခဲ့တဲ့စက်တင်ဘာလ15ရက်နေ့မွန်းလေး12နာရီလောက်ကလည်းအသက်4ဆွဲအရွယ်ရှိတဲ့ ALP ပုံမှုခိုင်စိုးလွင်ဟာစစ်တွေမျိုးပြည်နယ်ဆက်သွယ်ရေးယုံအနာကကွမ်းရဆိုင်တဆိုင်ရဲ့အရှင်မတနက်နဲ့ပြစ်ခတ်ခံလိုက်ရတဲ့အတွက်နေရာမှာပွေရှင်ပြီးတည်ဆောင်းသွားခဲ့ရပါတယ်။မနေ့ကအော်တိုဝါလာ9ရက်နေ့မှာကြာရောက်ခဲ့တဲ့ကပ္ပစီယာများနေအခမ်းအနားကိုစစ်တွေအပါအဝင်တောင်ကုတ်ကြောက်ဖြူနဲ့ရတိတော်မျိုးနေတွေကမင်းဖူးကြီးရွာတွေမှာကျင်းပပြုလုပ်ခဲ့တယ်လို့သိရပါတယ်။စစ်တွေမျိုးခိုင်သစင်ခမ်းမမှာကျင်းပတဲ့ကပ္ပစီယာများနေအခမ်းအနားကိုတော့ရခိုင်ပြည်နယ်စစ်ကောင်စီဝန်ကြီးချုပ်ဦးထိန်လင်းကိုယ်တိုင်တက်ရောက်ခဲ့ပြီးဆရာဆရာမတွေကိုစုတွေရှင်းမြင်ခဲ့တယ်လို့သိရပါတယ်။အလားတူပဲတောင်ကုန်းမြို့အမှတ်1အခြေခံပညာအထက်တန်းကျောင်းမှာတောင်ကုန်းမြို့နယ်အတွင်းကအသက်80နဲ့အထက်ရှိတဲ့ဆရာဆရာမ250ကိုပူဇော်ခဲ့ကြပါတယ်။ဒါအပြင်ကြောက်ဖြူမြို့မှာရှိတဲ့ကုမုဒရာခမ်းမမှာလည်း15ကျိမြောက်မျက်စရာကန်တော်ပွဲကိုကျင်းပခဲ့တယ်လို့ရသေးတော်မြို့နယ်ကမင်းဖိုးအလေတန်းကျောင်းမှာလည်းပြုလုပ်ခဲ့တယ်လို့သိရပါတယ်။အခုလိုလုတာကတော့ကောင်းမွန်တဲ့လုပ်ရဖြစ်ပြီးဒီလိုနေမျိုးမှာဆရာဆရာမအားလုံးကိုတွဲဆောင်ရဂါယဝပြုရတာကအရန်ကောင်းတဲ့လက္ခဏာဖြစ်တယ်လို့မောင်တော်မျိုးနယ်မြောက်ပိုင်းမှာတာဝန်ကျနေတဲ့ကျောင်းဆရာတဦးကပြောဆိုပါရယ်ရခိုင်ပြည်နယ်ကရသေးတော်မျိုးနယ်မှာညမကြသေးမီကဆရာမတယောက်အသက်ခံခဲ့ရတယ်လို့အမ်းမျိုးနယ်မှာလည်းဆရာမတယောက်ဓာတ်ထုတ်ခံခဲ့ရပါရယ်ဒါကြောင့်ရခိုင်မှာတာဝန်ထမ်းဆောင်နေကြတဲ့ဆရာဆရာမတွေရဲ့ဘဝလုံခြုံရေးကိုလည်းစီမံပေးဖို့လိုတယ်လို့အောက်တိုဘာလ9ရက်နေ့မှာကြာရောက်တဲ့ကမ္ဘာဆရာများနေမှာဆရာဆရာမတွေကတောင်းဆိုခဲ့ကြပါရယ်ကမ္ဘာဆရာများနေအခမ်းအနားကိုအမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့ယာယီသမ္မတဒူဝါလရှိလာပေးပို့တဲ့သဝန်လာမှာဆရာဆရာမတွေဟာနိုင်ငံအနာဂတ်ကိုပုံဖော်နေတဲ့ပပုပညာရှင်တွေဖြစ်ကြတယ်လို့ဖော်ပြထားပါတယ်။ကမ္ဘာဆရာများနေဆိုတာကတော့အပြည်ပြည်ဆိုင်ရာအလုံသမားအဖွဲ့ချုပ် ILO နဲ့ကုလသမဂ္ဂသိပ္ပံနဲ့ယဉ်ကျေးမှုအဖွဲ့ UNESCO တို့ကနေဆရာရီရဲ့အဆင့်အတန်းနဲ့ပတ်သက်တဲ့ထောက်ခံချက်ကိုလက်မှတ်ရေးထိုးခဲ့တဲ့1966ခုနှစ်အောက်တိုဘာလ5ရက်နေ့ကိုအစွေပြုပြီးတော့1994ခုနှစ်ကစတင်ပြီးကမ္ဘာတဝန်းမှာအောက်တိုဘာလ5ရက်နေ့ကိုကမ္ဘာဆရာများနေ့အဖြစ်အခမ်းအနားတွေနဲ့ကျင်းပလာကြတာဖြစ်ပါတယ်ရှင်။အရှေ့အလီပိုင်းနိုင်ငံတွေဖြစ်ကြတဲ့အီရန်နဲ့ဆော်ဒီအာရေဗျနိုင်ငံတွေမှာရောင်းစားခံခဲ့ရတဲ့ရခိုင်မျိုးသမီးငယ်၄ဦးအထက်ကအီရန်နိုင်ငံက၃ဦးစလုံးဟာအီရတ်အစိုးရစီမခေါ်လွန်ခွင့်ရရှိသွားပြီဖြစ်တယ်လို့သိရပါတယ်။အီရတ်အစိုးရစီမှာအခုနောက်ဆုံးထက်မှတ်ခေါ်လွန်ခွင့်ရရှိသွားသူကတော့မာတန်တွေထဲ25နှစ်ဖြစ်ပါတယ်။ဒါကြောင့်မာတန်တွေထဲအပါအဝင်မဟန်နီထွန်းနဲ့မဝေဝေခေါ်မမြေအီဆန်တို့၃ယောက်စလုံးရောင်းစားခံခဲ့ရပြီးတဲ့နောက်လီလာနီဘအကြာမှာအီရတ်အစိုးရစီမှာခေါ်လွန်ခွင့်ရရှိသွားကြတာဖြစ်ပါတယ်။အရှေ့လေပိုင်းနိုင်ငံမှာရောင်းစားခံခဲ့ရပြီးကြံနေခဲ့တဲ့မဝေဝေလှိုင်ကတော့အခုအချိန်အထိဒူဘိုင်းနိုင်ငံမှာကြံရှိနေသေးပြီးစိုးရိမ်စရာအခြေအနေဖြစ်နေသေးတယ်လို့ရခိုင်မျိုးသားကွန်ရက်ကဥပဒေအကြံပေးရှင်နေဒေါ်ဝိုင်းသူစားကနရီစီယာတည်ထောင်တာကိုပြောပါရယ်
Aku asyik lewa nangen rumah yang sah kengke jayare amu temi liuha. Setui pungnajo nyawune yaiti dalam muniri gap cijabi. Dubai masih ye alap ye sanggo pobi mesubi puizari gak lelega. Mila koni ye nima yanggungane UAE nangen Dubai mugo posangke bihenau. Iran sorry Arabia nangen rumah yang sah kengke jayare apa pare. Tiga ni ya biru ini tadi ni gua tinsa pegi rap cipari selepas biru ni mana kebab tadi ni gua tinsa pi tomap cipari sih. Musim mandali ya tanglan si mangai gua amian song satu ni tawab sekarang sekarang season ni bari. Kita boleh macam apa awen biru dia om ni masih buaya senjeng ye adika asyik pai musim mandali ya tanglan tu si mangai adua pemain naik jeli lamu PC tawab pihdelu dia bari. Myanmar media tane deyo CREEG do pudwe phawlo pho so pyu thare MMRP ga yunan myo do kumin ne champion ne muse ne zat ga tsin myanmar naingan a le bai mandalay myo ko shaitset taw ma phit par de 431 km shi le ya de yathalan siman game phit pi american dollar 6 billion law kong ja me lo khan man tha ja par de စစ်ကောင်စီပိုဆက်ဝင်ကြီးလဲဖြင့်မြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုကော်မရှင် MIC ဥက္ကဋ္ဌအဖြစ်ပါလက်လွဲယူထားတဲ့ဘိုးရှုပ်ကြီးမြတ်ထွန်းဦးတရုတ်နိုင်ငံမှာပြုလုပ်ခဲ့တဲ့ကမ္ဘာလုံးဆိုင်ရာပို့ဆောင်ရေးကဏ္ဍရေရှည်ဖွံ့ဖြိုးတိုးတက်ရေးဖိုရမ်ကိုတက်ရောက်ခဲ့ပြီးဖိုရမ်ပြင်ပမှာတရုတ်အစိုးရပိုင်း China Railway Group နဲ့တခြားတွဲဆောင်ခဲ့တယ်လို့ဆိုပါတယ်တွဲဆောင်မှုအတွင်မှာမန္တလေးမူစီယထာလန်သစ်ဆောက်လုပ်ရေးအတွက်ပြင်းမြောက်နိုင်ရှည်လေးလာမှုအစီရင်ခံစာအပေါ်သုံးသပ်တွေ့ရှိချက်တွေမန္တလေးကြောက်ဖြူယထာလမ်းပိုင်းအတွက်ပြင်းမြောက်နိုင်ရှည်လေးလာမုံတွေအပေါ်နှစ်ဖက်တာဝန်ရှိသူတွေဆွေးနွေးကြကြတယ်လို့သိရပါတယ်။ယထာလမ်းဖောက်လုပ်ပြီးစီပါကတရုတ်ကုတ်သွင်းမှုကမလေးရှားနဲ့အင်ဒိုနီးရှားကြားကမလက်ကားရေလက်ကြောင်းကိုဖျက်ဆီးပြီးတရုတ်ကုန်သွင်းမိတ်ဒေသဖြစ်တဲ့ယူနယ်ပြည်နယ်ဖွံ့ဖြိုးတိုးတက်မှုကိုမြင့်တင်နိုင်ဖို့အတွက်ရည်ရထားပုံရပါတယ်။ပို့ပြီးအရေးပါတဲ့အကြောင်းကိစ္စကတရုတ်နိုင်ငံအနေနဲ့အရှိအလေပိုင်းကနေရင်းနှီးတင်ပို့မှုကိုအနောက်ရှက်ဖြစ်စေတဲ့အင်အားကြီးပြင်ပနိုင်ငံတွေရဲ့ပိတ်ဆို့မှုတွေကိုရှောင်ရှားလိုတာကြောင့်ဒီယထာလန်ကိုဖောက်လုပ်ဖို့လိုလားနေတာလို့သိရပါတယ်ရုရှားအကူအညီနဲ့တည်ဆောက်ခဲ့တဲ့ဘင်္ဂလားဒေ့ရှ်နိုင်ငံရဲ့ပထမအုပ်ချုပ်နယူကလီးယားစွမ်းအင်သုံးတက်အားပေးစက်ရုံအတွက်ယူရေနီယံလောင်စာပေးအပ်ပွဲအခမ်းအနားကိုအော်တိုဘာလ5ရက်နေ့ကအဲ့ဒီတက်အားပေးစက်ရုံတည်ရှိရာပပနာမြို့မှာကျင်းပခဲ့တယ်လို့သိရပါတယ်အခမ်းအနားကိုရုရှားသမ္မတပူတင်ဘင်္ဂလားဒေ့ရှ်ဝန်ကြီးချုပ်ရှေ့ဟာစီနာနိုင်ငံတကာအနုမြုပ်စွမ်းအင်အေဂျင်စီ IAEA ကညွှန်ကြားရေးမှူးရာဖေးမာရီယာနိုဂရော့စီတို့ကအွန်လိုင်းကနေတဆင့်တက်ရောက်ခဲ့ကြပါတယ်ဘင်္ဂလားဒေ့ရှ်ရဲ့ရူပါနျူကလီးယားတက်အားပေးစက်ရုံဟာရုရှားနဲ့ဘင်္ဂလားဒေ့ရှ်နိုင်ငံကြားခိုင်မာလာတဲ့နှစ်နိုင်ငံပူးပေါင်းမှုသင်္ကေတတစ်ခုဖြစ်တယ်လို့ရုရှားသမ္မတပူတင်ကဗီဒီယိုကနေတဆင့်ပြောကြားခဲ့ပါတယ်ဘင်္ဂလားဒေ့ရှ်ဟာရုရှားရဲ့မိတ်ဆွေလောင်းဖြစ်တယ်လို့ဖွံ့ဖြိုးရေးလက်တွေ့ဖော်ဖြစ်ကြောင်းနှစ်နိုင်ငံဆက်ဆံရေးမှာအပြန်အလှန်လေးစားမှုအပေါ်အခြေခံကြောင်းပြောကြားခဲ့ပါတယ်။ဒါအပြင်ပွေဥထက်ဒီစီမန်ဂိတ်ဟာနှစ်နိုင်ငံအကျိုးစီးပွားအတွက်ဖြစ်တယ်လို့အနာဂတ်နှစ်နိုင်ငံအကျိုးတူပူးပေါင်းဆောင်ရွက်ရေးတိုးမြင့်ပေးလိုက်တာလည်းဖြစ်တယ်လို့ပူတင်ကဆက်လက်ပြောကြားခဲ့ပါတယ်။ရုပါနျူကလီးယားတက်အားပေးစက်ရုံအတွက်လိုအပ်တဲ့ယူရေနီယံလောင်စာပေးအပ်ပွဲအခမ်းအနားကျင်းပနေစဉ်မှာပူတင်ကအခုလိုပြောကြားခဲ့တာဖြစ်ပါတယ်။ဘင်္ဂလားဒေ့ရှ်ရူပါနျူကလီးယားလျှက်စစ်တအားပေးစက်ရုံကိုရုရှားနိုင်ငံနျူကလီးယားစွမ်းအင်ကော်ပိုရေးရှင်းရိုစတွန်ကတည်ဆောက်ပေးတာဖြစ်ပြီးလျှက်စစ်တအားမီဂါဝတ်2400ထုတ်လွှင့်နိုင်မှာဖြစ်ကအင်ထောင်စုပေါင်း15တန်းလျှက်စစ်တအားသုံးစွဲနိုင်မယ်လို့လည်းသိရပါတယ်။နျူကလီးယားတအားပေးစက်ရုံတည်ဆောက်နိုင်ဖို့ရုရှားကဒေါ်လာ 17.38 ဘီလီယံရှင်းငွေထုတ်ပေးခဲ့ပြီး2029ခုနှစ်ကစပြီးတော့နှစ်20အတွင်းဘင်္ဂလားဒေ့ရှ်နိုင်ငံကရုရှားနိုင်ငံကိုပြင်ဆင်ရမှာဖြစ်ပါတယ်။အခုနျူကလီးယားတက်အားပေးစက်ရုံစတင်လေပတ်ပါကဘင်္ဂလားဒေ့ရှ်ဟာနျူကလီးယားတက်ပေါင်းဖို့နဲ့လျှက်စစ်တက်အားထုတ်လုပ်နိုင်တဲ့ကမ္ဘာနိုင်ငံ30မြောက်နိုင်ငံတစ်ခုဖြစ်လာမှာဖြစ်ပါတယ်။နရင်းစရာသတင်းဌာနရဲ့နေ့စဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နေ့တွေမှာလည်းထူးခြားတဲ့သတင်းတွေကိုဆက်လက်ပြီးတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျမတို့နရင်းစရာသတင်းဌာနကထုတ်လွှင့်တဲ့သတင်းတွေကို www.narinjara.com မှာဝင်ရောက်ကြည့်ရှုနိုင်တယ်လို့Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်။နရင်းစရာရုပ်တံကိုကြည့်ရှုပေးခဲ့ကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။အားလုံးကျန်းမာရှင်လန်းကြပါစေရှင်။